မြို့သားညီညွတ်ရေးအစိုးရ NUG တာဝန်ရှိသူတွေနဲ့နော်ဝေနိုင်ငံလွှတ်တော်ကိုယ်စားလှယ်တွေဟာဇန်နဝါရီလ31ရက်နေ့မှာတွေ့ဆုံခဲ့ပြီးတော့အကြမ်းဖက်ဆဲအုပ်စုကျူးလွန်နေတဲ့စစ်ပွဲရာဇဝတ်မှုတွေလူသားမျိုးနွယ်အပေါ်အကြမ်းဖက်မှုစတဲ့ကိစ္စရပ်တွေနဲ့ပတ်သက်ပြီးအပြစ်ပေးအရေးယူနိုင်ရေးကိစ္စတွေကိုဆွေးနွေးခဲ့ကြတယ်လို့ NUG ကထုတ်ပြန်ထားပါတယ်။ဒါအပြင်မြန်မာကိုယ်စားလှယ်ဖွဲ့ဟာမြန်မာနိုင်ငံအနေနဲ့အရေးပေါ်လိုအပ်နေတဲ့ရိတ်ခအကူအညီနဲ့စေဝါတွေကိုနေဆက်ဖြတ်ကျော်ပို့ဆောင်ပေးနိုင်ရေးအန်ယူဂျီအစိုးရကိုအတိမတ်ပြုထောက်ခံပြီးတော့နော်ဝေနိုင်ငံအနေနဲ့အရင်နှစ်ကမြန်မာအရေးကုလသမဂ္ဂလုံခြုံရေးကောင်စီမှဆန္ဒပြုထောက်ခံခဲ့သလိုအခုနှစ်မှာလည်းဆက်လက်ထောက်ခံမှုပြုပေးဖို့နဲ့ကာကွယ်မှုပြုပေးဖို့စရာတွေပါဝင်တဲ့အချက်6ချက်ကိုလည်းရင်းနှီးပွင့်လင်းစွာဆွေးနွေးခဲ့ကြတယ်လို့ဆိုပါတယ်အန်ယူဂျီအစိုးရတာဝန်ရှိသူတွေနဲ့နော်ဝေပါလီမန်အမတ်တွေဟာပြီးခဲ့တဲ့2022ခုနှစ်နိုဝင်ဘာလ22ရက်နေ့တုန်းကလည်းအွန်လိုင်းကနေတွေ့ဆုံဆွေးနွေးခဲ့ကြပြီးအခုဒီချိန်မှာတော့လူချင်းတွေ့ဆုံဆွေးနွေးခဲ့ကြတာဖြစ်ပါတယ်။လက်တလုံးမှာတော့အာနာသိန်းဆဲအုပ်စုရဲ့ပြည်သူလူထုအပေါ်အကြမ်းဖက်ဖိနှိပ်ဖမ်းဆီးတိုက်ခိုက်တပ်ဖြတ်နေမှုတွေကိုပြည်သူတရက်လုံးကအသက်ရှင်တန်ရေးအတွက်ခုခံကာကွယ်ပိုင်ခွင့်ရပြည်သူခုခံစစ်ကိုဆင်နွှဲနေကြပြီးဆရာနာရှင်စနစ်ကိုဆန့်ကျင်တော်လှန်ခဲ့ကြတဲ့မြမနှွေဦးတော်လှန်ရေးဟာအချိန်နှစ်နှစ်ပြည့်မြောက်လာခဲ့ပြီဖြစ်ပါတယ်။ဒီကာလအတွင်းလက်ရှိအချိန်တိုင်အောင်လူထုတပိတ်တိုက်ပွဲတွေတိုင်းဒေသကြီးနဲ့ပြည်내အနှံ့အပြားပြုလုပ်နေကြသလိုဒေသခံပြည်သူကာကွယ်ရေးတပ်တွေတိုင်းသားလက်နက်ကိုင်တပ်တွေနဲ့စစ်ကောင်စီတပ်တွေကြားတိုက်ပွဲတွေပြင်းထန်နေပါတယ်။မြမပြည်သူလူထုတရက်လုံးပါဝင်ဆင်နွှဲနေတဲ့မြမຫນွေဦးတော်လန်ရေးဟာမကျေနပ်မှုများအတွက်စိတ်ကျေနပ်မှုရှာဖွေရုံတော်လန်ပုံကန်နေကြခြင်းမျိုးမဟုတ်ကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG ကထုတ်ပြန်တဲ့ပြည်သူ့ຫນွေဦးတော်လှန်ရေးနှစ်နှစ်ပြည့်ထုတ်ပြန်ချက်မှာလည်းဖော်ပြထားပါဗျ။ဒါအပြင်မြမຫນွေဦးတော်လှန်ရေးဟာမြမနိုင်ငံရဲ့အနာဂတ်အတွက်လွန်စွာအရေးပါကြောင်းကစ်ပြောင်းစနစ်ပြောင်းတော်လှန်ရေးတရက်ဖြစ်တယ်လို့နားလည်သိမှတ်ထားကြရန်အရေးကြီးကြောင်း NUG ကဆိုပါတယ်။တော်လှန်ရေးနှစ်နှစ်တာကာလအတွင်းအကြမ်းဖက်စစ်ကောင်စီရဲ့နီလန်ပေါင်းစုံနဲ့ရက်စက်စွာညှဉ်းပန်းတပ်ဖြတ်မှုကြောင့်တေဆုံးခဲ့ရသူပြည်သူစုစုပေါင်း2,894 ဦးရှိခဲ့ပြီဖြစ်ပြီး၎င်းတို့နဲ့အသက်18နှစ်အောက်ကလေးတငယ် 289 ဦးအမျိုးသမီး 448 ဦးကျန်းမာရေးဝန်ထမ်း 80 ဦးပါဝင်ကြောင်းဖော်ပြထားပါတယ်။အကြမ်းဖက်စစ်တပ်ရဲ့မိရှုဖျက်ဆီးမှုခံရတဲ့နေအိမ် 62,399 လုံးရှိပြီးဘာသာရေးအဆောက်အအုံ 163 လုံးဟာလည်းနီလန်ပေါင်းစုံနဲ့ဖျက်ဆီးခံခဲ့ရကြောင်းထုတ်ပြန်ထားပါတယ်။